ပထမဦးစွာကျွန်တော်တို့အဓိကလိုတာဘာလဲဆိုလို့ရှိရင်ကျွန်တော်ခံစားမိတာလေးပေါ့နည်းနည်းလေးတော့ပြောချင်ပါဆရာလည်းကျွန်တော်သားနဲ့သမီးနဲ့သူနဲ့ပတ်သက်တမျှတော့တငယ်ချင်းတွေအားလုံးကိုပြောင်းလဲစေတယ်ဆရာဒေးဗစ်လာအဖြစ်ပြောင်းလဲစေတဲ့နေ့တွေဟာကျွန်တော်အတွက်ပီတိအဖြစ်ဆုံးပါပဲဖခင်တယောက်ကျွန်တော်ရဲ့ကွယ်လွန်သွားတဲ့ဇနီးတဲ့မိခင်တယောက်ရဲ့ညတိုင်းစိတ်ပူခဲ့ရတဲ့ဘယ်ချိန်ပြန်လာမှာလဲတို့ဘယ်နေရာမှာမူးပြီးတော့ခွေလဲနေပြီလဲတို့ရဲစခန်းလိုက်ရွေးရမှာလားတို့ဆိုတဲ့ဟာတွေအားလုံးကိုကြော်လွန်လာတဲ့အတွက်ဓာရီအားလုံးကိုစိတ်တော့ကကင်းဝေးစွာနဲ့နေထိုင်ခွင့်ရအောင်လမ်းပြပေးတဲ့ဆရာအထူးရဲ့ကျေးဇူးတင်ပါတယ်ဆရာဒါအမှန်တိုင်းပါပဲဒီလိုပဲကျွန်တော်တို့သားသမီးတွေအပြင်မှာတခြားသောသားသမီးညီကောင်မနှွားများတွေကိုနေမြေများစွာနိုင်ငံများစွာကိုကြော်ဖြတ်ပြီးတော့ပင်ပန်းဆင်းရဲခြင်းများစွာနဲ့ကြိုးစားပေးနေဆရာဆက်လက်ပြီးတော့ဖခင်ကောင်းကြီးပြုတော်မူပါဒီညကျွန်တော်တီးဆိုတင်ဆက်ပြီးတော့ဆက်ကမဲ့တည်ခြင်းလေးရတော့ကျွန်တော်ရဲ့ဆုံးသွားပြီဖြစ်တဲ့ညီကိုရင်းလိုအတူတူမူးအတူတူခွေပြီးတော့တူတူဆိုးခဲ့တဲ့ကျွန်တော်ရဲ့ညီကိုရင်းစောပွဲမှုရဲ့စာသားဖြစ်ပါတယ်ကျွန်တော်ပထမဆုံးသူနဲ့အဲ့လိုလေနေတဲ့အချိန်မှာပေါ့လမ်းပေါ်မှာကျွန်တော်တို့ခေတ်ကတော့ promotion မရှိပါမရှိဟိုလေကားသွားကြည့်ဒီလေကားတော့ဒီကန်ထုတ်ခံရပေါ့အဲ့လိုဘဝမျိုးမှာဖြတ်တန်းခဲ့တဲ့အချိန်မှာသူနဲ့ကျွန်တော်နဲ့တကယ်ညီကိုလို့ဖြစ်ခဲ့ပါတယ်အဲ့ဒီအချိန်မှာကျွန်တော်တို့ပြန်လည်ပြီးတော့အလင်းရလာတာပေါ့နော်ပြောမယ်ဆိုရင်ဖရားရလာတယ်လို့ပြောရမှာပေါ့အဲ့ဒီအချိန်မှာသူကဓမ္မတီးတီးစာရေးပြီးတော့ကျွန်တော်တို့အဲ့လိုမျိုး Young Crusaders ဒီပိုင်းနဲ့ကျွန်တော်တို့ဆူခဲ့ကြအဲ့ဒီအချိန်မှာဒီတခြင်းလေးကိုကျွန်တော်လည်းဓမ္မတိတွေအများကြီးဆိုဘူးပါတယ်။တာယာဆိုပြီးအေဂျင့်လာတဲ့ညအချိန်ကဘလာဘလာဘလာပေါ့အဲ့ဒါတွေအကုန်လုံးကျွန်တော်ဆိုခဲ့တာပဲ။အာ RC ဘက်မှာလည်းဆိုခဲ့တယ်။ဒီနှစ်ချင်းဘက်မှာလည်းဆိုခဲ့ပါတယ်။ဒါပေမဲ့ဒီတခြင်းကတော့ဒီနေ့ရက်ဒီခံစားလို့ဘုံမဆုံးနိုင်ဘူး။လူတိုင်းလည်းပြန်ဆိုနေတဲ့အတွက်ကျွန်တော်လည်းဒီနေ့ဒါလေးနဲ့ဆက်ကပ်ခွင့်ပြုပါလို့နော်။ဆိုကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ။ကျောင်းတွေဒီနေ့တိုင်ယုံကံလှူရှာတဲ့ကျော်လွန်တဲ့နောင်ရည်လေးတွေအိမ်မက်ပမာရမထင်ခင်ချင်းချင်းမှာအမျက်နှိုးဆုံးအသက်စင်မီစွာကုန်သွားရင်ဒီမလွန်မှာဘယ်လိုဘဝမျိုးရောက်မှာလဲတကယ်တော့လူလောကရဲ့တမ်းမဆရာပစ္စည်းတွေနေတဲ့စံတိုင်းမူဟာလူအသက်ကိုမကယ်နိုင်ဘူးဒီသူအဖို့လိုက်လျှော့တဲ့အတ္တလန်ကိုရှာခဲ့တော့ခရစ်တော်အဖန်မချွာရောက်သေးခင်မှာကွင်းစေကိုဝင်ခွင်တွေရှိသေးတယ်ကိုတော်ဖေအားကြွာလာခဲ့ရင်အခွင့်ရရင်မလွေတော့ဘူးရရင်ဒီဘဝရဲ့စီရဲ့တိုင်းသာဆင်းရောရင်အဆန်းလိုက်ဆုံးဘယ်လိုဘဝမျိုးရမှာလဲတကယ်တော့သူလောကရဲ့ဓမ္မစရာဖြစ်စီတွေတလန်ကိုရှာခဲ့တော့ရစ်တော့အံမကြွာရခဲ့ခင်မှာအဲ့ကဲတော့အလူလောကရဲ့ဓမ္မစရာပစ္စည်းတွေနဲ့ချင်းဆိုင်မှုဟာလူအ
ရောက်သေးခင်မှာကျေးဇူးများအိတ်တင်ပါတယ်